ချောက်သွားပြီတော့ဟဲ့ကြည်သာဟဲ့ကဲโอ้ไลท์တွေမလွတ်တော့ကြာပြီတလားဟဲ့အင်ကြီးကလည်းအထဲဝင်နေไลท์တွေကလည်းမလွတ်တော့ကြာတယ်အမ် Vivian ကလည်းမလုပ်ဘူးပေါ့မလုပ်ဘူးမရဘူးပြောတာဆက်တော့အင်ပြေဘောဟဲ့ကြည်လူတယောက်ရောက်တာလေကြလိုက်လို့ရတဲ့ရုပ်အေးနှစ်ယောက်ရောက်လာပြီနှစ်ယောက်ရောက်လာပြီအေးဒီနေ့ကလေပြောပြမယ်တိလားနေခင်းကလေတယောက်ထဲမိုးတွေကလေရန်ကုန်မှာအုံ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 နဲ့ချာလေဟာအဲ့ဒီအချိန်မှာကျမဘာဖြစ်လာလဲဆိုတော့ဒီလိုမျိုးခန္ဓာကိုယ်တစ်ခုလုံးကလေဟာပူထူပြီးတော့လေမိစနဲ့ထိုးလို့ပူပူပြီးတော့လေပူရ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 တော့တကောလုံးချွေးသွေးချွေးပေါက်တွေကြာပြီးတော့တကောလုံးကလေရေခဲရိုက်ထားတဲ့ငါးလိုပဲအစ်ဆက်ပြီးတော့လေလဲကြဝါအဲ့လဲကြဝါရောဆိုတော့အဲ့ချိန်တိုင်းမှာအောက်ဆီဂျင်ရှူတယ်ပေါ့နော်ရှူတယ်ရောဘီဘီလည်းတိုင်းကြည့်လိုက်တယ်ဘီဘီကလည်းโอเคတယ်ပေါ့နော်ဟိုက်ပိုဂလစီမီးယားဖြစ်မဲ့ထုံလို့လေအဲအဘိယဖောက်ကြည့်လိုက်တော့လေ155ဆိုတော့ normal ထဲမှာဝင်နေတယ်အဲ့ဒါဘာကြောင့်ဖြစ်နိုင်လဲဆိုတော့အာတမေးကြီးကိုလှမ်းပြီးတော့အာမေးကြီးတော့သူလည်းစာ online နဲ့စာရရှောက်ဖတ်တာလေဖတ်တဲ့ခါကျတော့ဒါ estrogen level ကျနေတာပေါ့နော်အဲအာဖြစ်နိုင်တယ်ပေါ့အဲပျော်လိုက်တာ15ရောက်တောင်မှတက်လာပြီဆိုတော့အဓိက estrogen level ဆိုတာကအဲတွေးဆုံးသားဆုံးဟိုမှာဟိုခန့်ချက်သွားတဲ့မိမကြီးတွေလေတွေးဆုံးသွားတဲ့အခါမှာအဲ့ဒီ estrogen hormone ကပြကြွားပါဘောเนาะအတိအနေနဲ့ကလေ52နှစ်မှာတွေးဆုံးတယ်ဒါပေမဲ့အဲ့လောက်ထိတွေးဆုံးဝေဒနာမျိုးမခံစားရဘူးအတ္တကလည်းအဲဝမ်းသာလိုက်တာကွန်မန့်တွေအများကြီးတက်လာတယ်အဲကျေးဇူးတင်ပါတယ်အခုကြည့်နေတဲ့တည်းမှာလေကျမအရွယ်လည်းပါမယ်ဟိုကျမအရွယ်ကိုပိုင်ဆိုင်ထားတဲ့သသမီးတွေကိုအမေကိုအရွယ်ကိုပိုင်ဆိုင်ထားတဲ့သသမီးလည်းပါမယ်ဆိုလို့ရှိရင်အတိပြောတဲ့စကားလေးကတော့အကျိုးရှိမှာပဲเนาะဟိုအန်ဒီကခဏခဏအခုတလောမှာအခုတလောမှာဆိုတော့ဟိုမပိုးဟိုအိမ်အောင်ကြရပြီးတဲ့အချိန်လောက်ကစပြီးတော့ပေါ့နော်အဲ့လိုမျိုးခဏခဏတကူလုံးမှာဟိုမိုးစောင်းရသည်အရန်အေးလေအေးမယ်မိုးအရန်ရွာကျင်လဲရွာမယ်အဲ့ဒီအချိန်မှာကျမတို့အေးမြကြီးကပူလို့ရတောက်နေနဲ့ဟာပူရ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 ဆိုပြီးတော့တကူတို့ချွေးသွေးချစ်ပေါက်တွေအပြည့်ကြပြီးတော့အာရုပ်တူဖြစ်ပြီးတော့လဲကြပါတယ်အဲ့ချိန်မှာရမ်းမောတာပဲဆိုတော့ဟာနှလုံးရောဂါလားပေါ့နော်နှလုံးရောဂါလားပေါ့နော်ဆိုတော့အာနှလုံးရောဂါဆရာဝန်နဲ့ပြတယ်ပြတော့ဟိုတနေ့ကတော့ပြတာဘာဖြစ်သွားလဲဘာပြောလိုက်တယ်ပြောင်းပြန်နေပြီအေးအေးအဲ့လိုမျိုးဖြစ်သွားတော့အန်တီအမေကောင်းတယောက်ပါတဲ့အော် SENG sound မော်လား MUN မော်เอออกูจ้ารอเลยอันดิโอดูเนี่ยไม่เซ้รอติล่ะไม่เซ้รอเว้ยเนี่ยอันดิโอน้าแหละจ้าล่ะบ่เนาะอ๋ออันดิเนี่ยไอ้เลี้ยโอปะอ๋องเลยเด้เฮ้อันดิเนี่ยไอ้เลี้ยโอปะอ๋องสรอกปะเนเน่รอปะไปมั้ยเออปะไปมั้ยဟုတ်တယ်อันดิไอ้ก็တော့เออตาตะมี้เนี่ยก็เลยပြောออกมาဆိုလို့ရှင်နိုင်ငံခြားရောက်သွားလူเนี่ยไอ้တော့จ้าว่าလူเนี่ยสรอกอันดิเนี่ยบ่าลุตาเลยสรอกปิ้นลุปิ้นลุใส่ใส่นี่ลุအဲ့အိမ်ကိုရှောက်ပြီးတော့နည်းနည်းလှအောင်လုပ်တာပေါ့နော်အေးအောင်ဒေါ်အေးအောင်ရဲ့အဲမှာအန်တီလင်ကြီးမရှိတယ်ဘေးမှာအဲ့နဲ့အန်တီအိမ်လေးကိုပြားဆိုအန်တီအတိကပြပေးမယ်ခုခဏပြောတယ်အန်တီအေးအောင်ကလည်းအန်တီကိုပြောတယ်ဟဲတဲ့အန်တီရတဲ့ဓပုံလေးတွေချိတ်ထားတာတဲ့ဟိုကဖြစ်တယ်စေဦးတွေက